as my mind of stone. Tear me to pieces, skin and bone. Hello, welcome home. ကျွန်တော်ဒီနေ့မှာတော့ခုနက intro video မှာပြထားတဲ့အတိုင်းပေါ့နော်ဒီ black jelly fake ဆိုတဲ့ cocktail shot တစ်ခွက်ကိုကျွန်တော်တို့ဖြောသားကြည့်လိုက်ရအောင်တော့ပထမအဆုံးအနေနဲ့ cranberry ကို 15ml ထည့်လိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော် control ကို 20ml ထည့်လိုက်ပါမယ်ပြီးရင်တော့ကျွန်တော်ဒီ drying gin ကိုပေါ့နော် 20ml လေးချက်ထည့်ပါမယ်နောက်ဆုံးမှာတော့ကျွန်တော်ဘီလီရဲ့ Irish cream ကိုပေါ့နော် 1 drop လောက်ကို dropper နဲ့ drop လိုက်ပါမယ်ကဲဆိုတော့ကျွန်တော်ဒီမှာပေါ့နော်ဒီ black jelly fish ဆိုတဲ့ cocktail လေးတစ်ခွက် shot တစ်ခွက်ရပြီပေါ့နော်ဆိုတော့ဒီ jelly fish ကတော့ဒီ Irish cream drop လိုက်တဲ့အချိန်မှာပေါ့နော်ဖြစ်လာတဲ့ဒီပြရုပ်ပဲပေါ့เนาะဒီဗီဒီယိုလေးမှာလှအောင်ပြတဲ့ပြရုပ်ပဲပေါ့တကယ်တမ်းတော့ဒီမှာတော့ဘာမှမရှိတော့ဘူးရောသွားတော့အယောင်လည်းပြောင်းသွားတယ်ပေါ့เนาะဆိုတော့ဒီကော့တေးဘလို့ရတာရှိလဲဆိုတော့တောက်ကြည့်ကြည့်မယ်မလီကမ်ဘရီပါတယ်ဂျင်အနံရက်ကမ်ဘရီနဲ့ဂျင်နဲ့ရောထားတဲ့အနံရက်ထောင်းနေတာပဲဆိုတော့ဝါအပပရရရဘဘလို့ပြောမလဲခါတတပုံစံအရသာကြီးအလုံးကငါကျွန်တော်အကြိုက်ကော်တီလုံးဝလုံးဝမဟုတ်ဘူးအဲ့တော့ဒီကမ်ဘရီရဲ့အရသာပေါ့နော်ဒီဗစ်တာအရသာကတော့တော်တော်လေးကိုခါတယ်ချို့ကြောက်လဲအခါကြိုက်တဲ့လူတွေရှိရောဒါမကောင်းလို့ပြောမှာမဟုတ်နော်ကောင်းတယ်ဒါပေမဲ့ကျွန်တော်ရဲ့ person เนี่ยဟိုကအခါဆိုရင်ကျွန်တော်ဘာမှအောင်မကြိုက်တယ်ဆိုတော့ဒီကကြီးတောက်ရတာရင်ထဲကိုလဲလေတော်တော်ကြီးကိုပူရာသေးလားအဲ့ဂျင်းရဲ့ဒီကမ်ဘရီရဲ့ပြီးဒီ control ရဲ့ဆိုတော့သုံးခုလုံးရောတော်တော်ကြီးကိုပူရာအဲ့တော့ဒီလောက်ခါတဲ့ cocktail ကိုဒါတော့ shot cocktail ပေါ့နော်ကျွန်တော်တော့မ shot နိုင်ဘူးအဲ့တော့တောင်းတောက်ပြီးတော်ပြီးပေါ့နော်ကျွန်တော်စီမှာအများနဲ့ဂုံးလာလာဆင်းနေကြအကိုကြီးတယောက်ရောက်ဆိုတော့သူ့ဈေးထိုးကြည့်မယ်ဘယ်လိုရတာရှိလဲခေါ်လိုက်မယ်ခဏစားကွာကားကြီးကွာကားအေးရအဲဒီမှာကော်တီးတစ်ခွက်မှာရှယ်အရသာရှယ်ကွာကားအကြိုက်တွေ့တာလို့ချက်လာတောက်ကြည့်အောင်မလားလာပြီမေးဒီနေ့လာလာလာစောင့်နေမေးလာပြီစီထူးဆိုဒီမှာကွာကားအတွက်ဖြော်ထားတာကျွန်တော်ကတော့ခဏတောက်ပြီးပြီသူရဲ့ကော်တီးရဲ့နာမည်ဝမိုက်တယ်သူကဘလို့ဘလို့သူက black jelly fish ဆိုဂျယ်လီဖစ်ရဲ့သွေးပုံသွေးပေါ့နော်ပြောရမယ်သွေးရောဂျယ်လီဖစ်ရဲ့သွေးအဲတော့တောက်ရလုံးဝမိုက်တယ်ဗျာဆိုတော့ဒါက once လောက်တောက်ရတာ shot cocktail ပေါ့နော်ဟာ shot ရအောင်မယ် shot ရဒီခါလေးချူလေးနဲ့အီအီပူပူလေးဆင်းအောင်ဆိုတော့ဆက်လာအရောင်လေးရတော့မိုက်နော်မိုက်တယ်ချူချူအီလေးဟာချူချူအီလေးကျုံးပြီလေ one shot နော်အင်းအားဆက်ချူတော့ကွာโอ้ตะโลช่อไหนมาละขวาโอ้ยปูคาเจ๋วละโอ้ปูไล่ดาคาพี่โอ้อืมเข้าอยู่เฮาละเมนเมนเอาช่อไหนกาบ่ช่อไหนช่อฉันเอาช่อไหนเนี่ยแล้วดูเหรออืมนี่ซะโลช่อหาพี่โอ้งาช่อตะขวาพี่ว่าซุဟမ်โอ้ปูยอดซินว่ะคว่ะน่าละหมอนเออเมียน่ะมาดาบาอเมียน่ะกုံးซินนี่จ้ะกูอยู่ดิโลเลสซินไปอ่ะไปน่าซินตัวอ่ะโอเคสรแกกว่าก็ไอ้ยาตาป่ะเนาะสรดากูซี้โดแล้วขันมีพี่สรบลูမျိုးขันซ่าอ่ะเทสกะตัวไอ้ยาตาအခုတော့လေပါဇက်ထဲမှာချူမြမြလေးလို့တော့ဖြစ်လာတဖြည်းဖြည်းနဲ့ဟုတ်လားဟေးဆိုတော့ဒါမဲ့စာဝင်မင်းဘယ်လောက်ထိပြင်းလဲဆိုလေငါဒီနှစ်ခါနှစ်ခုလောက်နည်းနည်းထုံတမလို့ကျွန်တော်စိုးရဲကောင်းကောင်းစေးထိုးရကျန်းနေတော့ဟာဆိုတော့ဘာပါလဲဆိုတော့ဒီမှာဂျင်က20ပါပဲဗျာဟုတ်ကမ်ဘရီက15ပါပဲဗျာဆိုတော့ဒီကောင်က20ပါတယ်ဗျ။ဆိုတော့ဒီမှာအဲကိုဟောကြီးကဒီကောင်က45လားမသိဘူး။အဲ့လောက်သွားတယ်ဒီကောင်ရဲ့43။ဒီကောင်43ဒီကောင်က40ဒီကောင်က40။အော်တွေ့ရောကွာငါမသိဘူးလေကွာနင်းတကြားကြီးပဲထဲမပြောဘူးလားရင်းသူမင်းတကြားကြီးထဲလေ။ဒီကောင်ရဲ့ဒီမွတီတီနဲ့မွတီတီဟွာလေးတော့နည်းနည်းပါမင်းပေါ့နော်။ဒါကျွန်တော်တောက်ကြည့်တဲ့လောက်ကတော့ဟုတ်တယ်။
ဆက်စားအူဆုံးတောက်လိုက်တဲ့အချိန်မှာကမ်ပရီရဲ့အခါရလုံးဝနော်ခါပြီးတော့ဒီကမ်ပရီရဲ့ခါရဒီလိုခုကလည်းခါရတယ်ဗျဆိုတော့အဲ့မှာတော့ခါပြီးတော့ဝင်သွားဒါပေမဲ့နောက်ပိုင်းလိုက်နည်းနည်းလေးကြာတော့ပြန်ပြီးတော့ကစ်ချင်လာတယ်ဆိုတော့တူတူလေးဆိုတော့မစိုးဘူးပေါ့နော်ဒါပေမဲ့ကမ်ပရီကြိုက်တဲ့လူတွေဆိုရင်တော့ဒီကောက်တီကမိုက်တယ်ကမ်ပရီမကြိုက်တဲ့ကျွန်တော်လိုလူတွေဆိုရင်တော့တို့အခုတော့ဘိုင်ထဲမှာပူပြီးဆင်းသွားလုံးဝမတောက်တဲ့နဲ့မင်းရဲ့မင်းရဲ့တရှော့မလျှော့ထားဘူးပေါ့တန်ကုန်တော့တောက်ထားတယ်ဟောရက်ဆက်တယ်တရှော့တရှော့ရှော့တရှော့လေးတရှော့လေးโอเคဟောခဏလေးခဏလေးရရရဒါလေးမခောက်ကြော်လေးအဆင်ပြေသွားဟောโอเคဒါလေးနဲ့โอเคဖြေလိုက်နော်ရပြီအဲ့နောက်မှာစားမှာဆက်မှာဆိုတော့ okay ဒီကောက်တေးတွေအေကိုဟောတွေပေါ့နော်ဒီအရက်တွေဘီယာတွေအကုန်လုံးကမတောက်တတ်ရင်တော့အကောင်းဆုံးပဲတကယ်လို့တောက်တတ်တယ်ဆိုလို့ရှိရင်လည်းပေါ့နော်ကိုယ့်ရဲ့ limit နဲ့ကိုချင့်ချိန်တောက်ပြီးတော့ပျော်ရှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်ရပါစေလို့ပြောရင်လည်းပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အဲ့တော့တကယ်ချင်းနေရှိရင်ဂုံးသိမ့်မဆင်းနဲ့အခုလိုမျိုးစိတ်ထိုးခံရတယ်အပိုင်ရတယ်ဒါနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်